စစ်တပ်အာဏာသိမ်းမှုကိုဆက်ကျင်ကြောင်းအကြမ်းမဖက်အာဏာဖီဆန်ရေး CDN လှုပ်ရှားမှုမှာပါဝင်သူတွေထဲအမိပြက်စီရင် blacklist ရင်းတွင်းခံထားရတဲ့ဝန်ထမ်းတွေကိုပြည်ပထောက်ခွာခွင့်မရှိစေရေးပြစ်မှတ်ထားစောင့်ကြည့်ဖို့ကိုစစ်ကောင်စီကညွှန်ကြားလာပါတယ်။ပြည်ပထောက်ခွာခွင့်တားမြစ်ခံထားရတဲ့ CDN တွေလေစိမ့်မှာတားဆီးမှုတွေရာနဲ့ချီရှိလာနေတဲ့အတွက် CDN တွေရဲ့အန္တရာယ်ကကြီးမားလာနိုင်တာကြောင့်တေချာစောင့်ကြည့်ပြီးထူးခြားမှုရှိရင်တင်ပြဖို့ကိုပြီးခဲ့တဲ့ဒီဇင်ဘာလ23ရက်နေ့ကပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုဘက်စီဝေးပြီးမှပေါက်ကြားလာတဲ့လူဝံ့ညွန်ကြားစာမှာဖော်ပြထားပါတယ်။ပြည်ပထွက်ခွာခွင့်တားမြစ်ခံရတဲ့စီဒီအန်တွေပြည်ပနိုင်ငံလေးစိတ်တွေမှာပြည်ဝင်ခွင့်မပြုဘဲပြန်လည်ဆေလွတ်ခြင်းခံရတဲ့မြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးအပတ်စဉ်စီရင်ပြုစုထားဖို့နဲ့တိုင်းနယ်ပြည်နယ်ရဲတပ်ဖွဲ့တွေစီအမည်လိုက်စာတွေပေးပို့ထားဖို့ကိုညွှန်ကြားခဲ့တာဖြစ်ပါတယ်။ဒါပြင်အခုနှစ်လအတွင်းမှာပြည်ပနိုင်ငံလေးစိတ်ကနေပြည်ဝင်ခွင့်မပြုဘဲပြန်လွှတ်တဲ့မြန်မာနိုင်ငံသားအယောက်900နီးပါးအထိရှိနေပြီးသူတို့ကိုလည်းအမည်ပြက်စီရင် blacklist စီရင်တွင်းခံထားရတဲ့သူတွေလူမျိုးစောင့်ကြည့်ပြစ်မှတ်နေတဲ့တေချာစောင့်ကြည့်တွားဖို့ကိုလည်းအစည်းအဝေးမှတ်တမ်းမှာဖော်ပြထားပါတယ်။စစ်ကောင်စီရဲ့လှုပ်ဝက်ညွန်ကြားစာနဲ့ပတ်သက်ပြီးအခြေခံပညာရေး CDN ဝန်ထမ်းတဦးကတော့CDN လို့သူတွေနိုင်ငံသားကိုရောက်သွားရင်တော်လန်ရေးအတွက်ငွေကြေးတစ်စုံတည်းအားရှာဖွေပေးနိုင်တာရှိတာကြောင့်ပြည်ပထွက်ခွာခွင့်ကိုပိတ်ပင်တာဖြစ်နိုင်တယ်လို့ပြောပါတယ်။မစားရတဲ့အမေအသင်းနဲ့ပတ်သက်ရဆိုတဲ့ဇာတ်ကောင်လိုမျိုးပေါ့နော်။အဲ့လိုမျိုးထင်တယ်ပေါ့ဟို။အဲသူဒီ CDN သူတို့ရဲ့နဲ့ပေါ့နော်။သူတို့ရန်နေရတဲ့မပူပေါင်းမဲ့နဲ့ CDN လုံးနေတဲ့ဟာတွေပေါ်မှာဟိုအညိုးကြီးစွာနဲ့ပေါ့နော်။အညိုကြီးစွာနဲ့ဘာလို့လုံးမဖြစ်အောင်ဆိုပြီးကြတော့ဒီလိုမျိုးရုံးပါတယ်လို့ပထမတစ်ချက်အမြင်နဲ့ပေါ့နော်ပထမအောင်ဆုံးအဲ့လိုမြင်တယ်နောက်တစ်ချက်ကတော့ဟိုဒီကလူတွေပေါ့နော်ဒီစီရန်လောက်ထားတဲ့ဟိုပညာရှိပညာရှင်တွေပေါ့နိုင်ငံသားကိုရောက်သွားပြီးကြတော့ဒီအဲ့မှာအားကောင်းပြီးပေါ့နော်ဒီမြန်မာနိုင်ငံကိုပြန်ပြောကြတော့ကူညီပေးတာမျိုးတွေပေါ့ငွေကြေးရတော့လောက်အောင်အဲ့လိုမျိုးရှာဖွေပေးတာမျိုးတွေဒါမျိုးတွေလည်းသူတို့ကြောက်တယ်လို့ဟိုထင်တယ်ပေါ့နော်အဲ့လိုကြောင့်မို့လို့ဒီလိုပိတ်ပင်တာလို့ထင်တယ်စစ်တပ်အာဏာသိမ်းတဲ့2023ခုနှစ်ဖေဖော်ဝါရီလကစပြီးစစ်အုပ်ချုပ်ရေးရန်ရာမှာတာဝန်မထမ်းဆောင်နိုင်တဲ့အတွက်စစ်ကောင်စီကိုဆက်ကျင်တဲ့အကြမ်းမဖက်အာဏာပီဆန်ရေး CDN လှုပ်ရှားမှုမှာပါဝင်ထားတဲ့ဌာနပေါင်းစုံကနေနိုင်ငံဝန်ထမ်းသိမ်းနေချီရှိနေတာဖြစ်ပါတယ်စစ်ကောင်စီကတော့ CDN ပြုလုပ်သူတွေကိုဝန်ထမ်းအင်အားတွေကနေဖိခိုင်းတာအမျိုးမျိုးချိန်ချောက်တာဖိနှိပ်တာမတရားဖမ်းဆီးတာတွေရှိနေပြီးစိတ်မလုံခြုံမှုတွေကြောင့်ထွက်ပြေးတင်းဆောင်နေရတာတွေလည်းရှိနေတာဖြစ်ပါတယ်တစ်ဖက်မှာတော့အကြမ်းမဖက်အာဏာပီဆန်ရေးလှုပ်ရှားမှု CDN ပြုလုပ်သူတွေကိုထောက်ပံ့ပေးမဲ့အစီအစဉ်တွေပါဝင်တဲ့အမေရိကန်စိုးရရဲ့အမျိုးသားကာကွယ်ရေးအဥပဒေ MDAA မှာထည့်သွင်းပြဋ္ဌာန်းထားတဲ့ Barman S ကိုပြီးခဲ့တဲ့ဒီဇင်ဘာလနှောင်းပိုင်းမှာအတည်ပြုခဲ့ပါတယ်လေတက် CDN တက်ကြက်စီရကတော့စစ်ရေးပုံမူတင်းမာလာတဲ့အချိန်တွေမှာစစ်ကောင်စီဘက်ကဒီလိုမျိုးပြစ်မှတ်ထားလာတာဟာတော်လန်ရေးမှာ CDN ရဲ့အရေးပါမှုကိုကြောက်တာလို့ဝေဖန်ထားပါတယ် CDN ရေကိုသူတို့ကဒါလို့ဒီ blacklist ဆိုရင်သွင်းပြီးတော့ပြည်ပထောက်ခွာခံပိတ်တယ်ဆိုတာကဒါရှင်းရှင်းလေးပဲလေဒီ CDN ဒီတော်လန်ရေးမှာ CDN ရဲ့ဟိုအရေးပါမှုဘယ်လောက်ရှိတယ်ဆိုတာကိုဒါသူတို့ကိုယ်တိုင်ထုတ်ပေါ်ပြသတာဟိုကျွန်တော်တို့သူတို့ကိုယ်တိုင်ဝန်ခံလိုက်တဲ့သဘောပဲနောက်ပေါ်ဒီပါပြတဲ့ဆိုဟိုစည်ရေးအချက်တွေပို့တင်းမလာတဲ့အခြေအနေမှာဆိုပို့ဆိုးလာပေါ့နော်ဒီဟိုစက်တဲ့အကြောင်းသိပြီးသားစက်တဲ့စစ်ပညာတွေကောင်းနေပြီးသားဒီဘက်ကိုပူပေါင်းပြီးတော့ပြန်လုပ်မှဆိုကိုယ့်လူကနေကိုယ့်ကိုပြန်တိုင်းမှာသူတို့သိကြောက်တာဘာလို့သူတို့အကြောင်းသူတို့နီးပြီးတော့သူတို့အကြောင်းတွေအကုန်သိထားပြီးသားဖြစ်တဲ့အတွက်ဒါသူတို့ကြောက်တဲ့အတွက်ကိုယ်လုံးတယ်နောက်ပေါ်ဒီစီဂျန်ဆိုရလဲဒါအထီရောက်တယ်ပေါ့နော်အမှန်တိုင်းပြောလို့ရှိရင်ဟိုလက်နက်ကင်တိုက်ပွဲဝင်နေတယ်သွေးမြင့်မကြမ်းနဲ့ကိုယ်တို့ကိုထီရောက်တဲ့ဒီလုပ်ငန်းဒါအထီရောက်တဲ့အတွက်ဒါကြောင့်မို့သူတို့ကဒီစီဂျန်ကိုပြစ်မှတ်ထားတာလေပြီးခဲ့တဲ့နှစ်အောက်တိုဘာလအတွင်းမှာရန်ကုန်မြပြည်ဆိုင်ရာလေစိတ်ကနေပြည်ပထွက်ခွာဖို့စောင့်ဆိုင်းနေတဲ့အကြမ်းမဖက်အာဏာပီဆန်ရေး CDN လှုပ်ရှားမှုမှာပါဝင်ခဲ့တဲ့နိုင်ငံဝန်ထမ်းတဦးကိုစစ်ကောင်စီကဖမ်းဆီးခဲ့ပါတယ်စစ်ကောင်စီကအကြမ်းမဖက်အာဏာပီဆန်ရေး CDN လှုပ်ရှားမှုမှာပါဝင်ခဲ့တဲ့နိုင်ငံဝန်ထမ်းတွေရဲ့အမည်စရင်းတွေအချက်လက်တွေကိုလေစိတ်နဲ့နင်ဆက်ဂိတ်တွေပါဝင်တိုင်းဒေသကြီးနဲ့ပြည်နယ်ရဲတပ်ဖွဲ့တွေကိုဖျက်ဝေထားပြီးတော့စောင့်ကြည့်ဖမ်းဆီးမှုတွေပြုလုပ်နေတာဖြစ်ပါတယ်ဒါပြင်ပြည်ပထွက်ခွာခွင့်တွေကိုအောက်ခြေကနေပိတ်ပင်တားဆီးဖို့နိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ passport ရုံးတွေမှာလည်းအမည်ပြက်စီရင် blacklist စီးရင်တွင်ခံထားရတဲ့ CDN ဝန်ထမ်းတွေရဲ့ကိုယ်ရေးချက်လက်တွေကိုပေးပို့ထားရှိတယ်လို့ CDN ပြုလုပ်သူတွေကပြောကြားပါဗျာ